आलू में मिंगला बा मिश्रा को चने ने बिरो मा तंगे ने आलू को प्याने चोस लाई पारे डी डी बिरो मा तंगे ने को प्याने ने मचाव लिया रो चोरो अतों बिरो ने कीवो ये नौ कहाँ पर ग्राउंड बनो को चाइने तड़े पंगली ने को थालुया इन्हें ने को डी बिरो मा चोरो चावी तो मापचे पाये नो ऐसा डी इन्हें का बातों में ना सुरुचिन और चोरो ये कीवो ये नौ कहाँ ने को पंगमा टाइम सुरुचिन नो चोरो अमेयांशी में फियांशी में ဒါပေမဲ့အဲ့ဒီအကြောင်းကိုကျွန်တော်ကမကြိုက်နေတတ်တော့ဘူးဆိုလို့ရှိရင်တပြင်ကျွန်တော်ကိုယ့်ရဲ့ချစ်သူပုံဖြစ်ပြီးပေါ့နော်ကိုယ့်ရဲ့ကြိုက်နေတတ်တဲ့ပုံတွေကိုအားလုံးပေါ့နော်တို့တို့ထည့်ပြီးတော့မှအသုံးပြုလို့ရရင်လည်းကိုဒီဗီဒီယိုမှာကျွန်တော်ပြပေးတာမှာဖြစ်ပါတယ်နော်။โอเคဒါဆိုလို့ရှိရင်ကျွန်တော်ဒီ ဟုတ်ကြပြပေးမဲ့ဖုန်းကတော့ဒီ ကျွန်တော်ပြပြပါမယ်เนาะဒါကတော့ဖီဘိုဖီဘိုဖုန်းအသုံးပြုလို့ဆိုလို့ရှိရင်เนาะကျွန်တော်ပြတဲ့နေလန်အတိုင်းပေါ့เนาะအဆင်ပြေလိမ့်မယ်လို့ကျွန်တော်ထင်ပါတယ်เนาะအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမှာကျွန်တော်တို့ဒီမှာဆိုလို့ရှိရင်တော့စက်တင်ပုံရှိနေရလေးရှိရင်เนาะဒီနေ့လေးကျွန်တော်ဝင်စားပြလိုက်ပါဒီနေ့လေးကိုကျွန်တော်ဝင်စားပြလိုက်ပါထင်တာဆိုလို့ရှိရင်ကျွန်တော်တို့ဒီမှာကီ
ဒါမှမဟုတ်ရှင်တော့ဒီကီးဘုတ်တူလောက်ပြောင်းလဲလို့ညာလဲကျွန်တော်ရှာကြည့်မှဆိုတော့ကျွန်တော်တွေ့မှာဖြစ်ပါတယ်เนาะအဲ့ဒါဆိုလို့ရှိရင်ညာတို့ကျွန်တော်သွားပြလိုက်ပါโอเคပြီးပြီဆိုလို့ရှိရင်တော့ကျွန်တော်ဒီညာမှာဆိုလို့ရှိရင်တော့အခုတော်လက်ရှိကျွန်တော်တုံးနေတာကတော့ပကံကီးဘုတ်ကိုကျွန်တော်တုံးထားဖြစ်ပါเนาะအဲ့တော့အဲ့ညာလေးကိုကျွန်တော်ကပကံကီးဘုတ်ကိုကျွန်တော်မတုံးရဲမှာအခ
ပြီးတော့ဒီမှာအခုလက်ရှိကျွန်တော်တော့တုံးပြုံးတယ်ဒီမြန်မာဆမ်ဆောင်ဆိုလို့ရှိရင်လည်းမြန်မာကီးဘုတ်တွေပါရှိနေပြီပေါ့နော်အဲ့ဒါကိုကျွန်တော်မတုံးဝဲတဲ့မှာအခုကျွန်တော်ပြလိုက်အတိုင်းပေါ့နော်ဒီဂျီဘုတ်ရှိတယ်ဆိုလို့ရှိရင်တော့ဒါကတော့ဖုန်းထဲမှာအော်တိုတူထည့်ပေးပြီးသားဖြစ်တဲ့အတွက်ကြောင့်ပေါ့နော်ကျွန်တော်ဒီနေရာမှာကျွန်တော်တွေ့ရတာဖြစ်ပါတယ်နော်ဒါဆိုလို့ရှိ
ပါတယ်ပေါ့နော်ဒီညလေးကိုကျွန်တော်ဝင်ပြီးဝင်သွားပြီးလဲပါအကဲဒီညမှာတကယ်ရရဒီညမှာကျွန်တော်တွေ့ရမှာကတော့အင်္ဂလိပ်UK ရှိမယ်ပြီးလို့ရှိရင်ဒီမှာမြန်မာဆိုတာအချို့ရမြန်မာရှိတယ်မယ်နော်ဒါမြန်မာမရှိဘူးဆိုလို့ရှိရင်ကျွန်တော်ဒီမှာကီးဘုတ်ရေးဖို့အတွက်ပေါ့နော်ကျွန်တော်ဒီမှာဒီညမှာ အဲ့ဒါကီးဘုတ်ဆွေးနေရလေးကျွန်တော်နှိပ်ပြီးတော့မှာเนาะအဲ့ဒီနေရာမှာကျွန်တော်ဒီမှာဆိုလို့ရှိရင်เนาะမြန်မာဆိုလို့ရှိရင်เนาะမြန်မာမဟုတ်ဘူးเนาะဒါဘာမတ်စတိုတွေ့ရလဲမနော်အဲ့ဘာမတ်ဆွေးနေရကျွန်တော်ယူချက်ပေးရဖြစ်ပါเนาะအဲ့တော့ဒီမှာဆိုလို့ရှိရင်เนาะချိုးကြတော့မြန်မာပေါ့เนาะဒါဆိုအောက်မှာကျွန်တော်ဆွေးချပြီးတော့မှာအေရနေပြီးတော့မှာဇက်ထီပေါ့เนาะဒီမှာအမျိုးအစား
no. Tasu wechi no wa sha visa phi de chang wo lo chi ma chu wa di nyama twi ya yu no. How much chu ne ya le wo chu no ga ne pi lai ba me. Pi lo shin di ma chu no ga deng so ya chu ne pi lai ba. Ta ga lo chu pe ma na khu phi twa bi no. Tasu wechi na khu phi ba de ya chu de ma de khu ba chi ga wi che pi lai me no. Okay, tasu wechi no di ma chu lo nyama so wi che pi bi su lo shin no chu lo ga ကျွန်တော် ဘာ လုပ် ချက် ပို့ နော် ပြီး ပါပြီ နော် ဒါ ဆို လို့ ရှိရင် နော် ပြီး သွား ပါပြီ ဒါ ဆို လို့ ရှိရင် ကျွန်တော် တို့ ရယ် ဒီ စာ ရေး မဲ့ နေရာ ကို ကျွန်တော် တွားပြီး တော့ မှ ကျွန်တော် ပြပေး ပါမယ် နော် ဒီစာ ဒါ ဆို လို့ ရှိရင် နော် ကဲ ဒီ နေရာ မှာ ကျွန်တော် က ဂျီ ဘုတ် ကို ကျွန်တော် တို့ မ တွေ့ ဘူး ဆို လို့ ရှိရင် နော် ကျွန်တော် ပလေး စတိုး မှာ တွားပြီး တော့ မှ ဂျီ ဘုတ် ဆို တဲ့ ညာ ကျွန်တော် ရေး ထည့် ပြီး တော့ မှ ကျွန်တော် ဒေါင်းလုဒ် ဆွဲလိုက် ပါ ဒီ ကျွန်တော် ရဲ့ ဖုန်း မှာ ကျတော့ ဒီ ဂျီ ဘုတ် ကျတော့
ကျွန်တော်ကဒီအော်တိုဘောနော်ဒီဖုန်းဝယ်တဲ့အကကျွန်တော်ဒေါင်းလုဒ်မှုဆွဲပေးနေမှာအော်တိုသူဖုန်းနံပါတ်ပေးတာဖြစ်ကြပါဘောနော်ကျွန်တော်ဒီမှာဒေါင်းလုဒ်မှုဆွဲတော့ပြန်ကျွန်တော်ပြပေးတာဖြစ်ပါတယ်နော်ဒါပေမဲ့ကျွန်တော်ကအပလီကကျွန်တော်တင်ပေးထားဖို့လိုပါတယ်နော်ကျွန်တော်အဲ့ဒါဆိုလို့ရှိရင်တခါကျွန်တော်ကြာပြီပါမယ်နော်ကျွန်တော်ပလေးဆွဲကျွန်တော်သွားလိုက်မယ်ဒီဝီဆိုဒ
အင်းဆော့လုပ်ပြီးသားပါနော်ဒါဆိုလို့ရှိရင်ကျွန်တော်ရေးတငယ်ရေးနေကအင်းဆော့မလုပ်ရသေးဘူးဆိုလို့ရှိရင်ဒီမှာအင်းဆော့လုပ်ပြီးလိုက်ပါပြီးလို့ရှိရင်တော့ open အရင်ဆုံးကျွန်တော်ကြောင်းအောင်ဖြစ်ပါတယ်เนาะတပင်ကီးဘုတ်တွေတုံးလို့ဆိုလို့ရှိရင်တော့ရမှာမဟုတ်ဘူးအဲ့တော့ဒီကီးဘုတ်ကိုကျွန်တော်အရင်ဆုံးဂျီဘုတ်ကိုကျွန်တော်ထည့်ပြီးတော့မှဖွင့်ပေးထားမှာဖြစ်ပါတယ်เนาะခဏဆိုလို့ရှိရင်တော့ကျွန်တော်ဒီခါလေးပြီးွားရတယ်ကျွန်တော်ဒီမက်ဆန်ဂျာထဲမှာကျွန်တော်သွားပြီးတော့မှာစာပို့ရနေအောင်ကျွန်တော်သွားလိုက်မယ်เนาะပြီးွားဆိုလို့ရှိမှာစာပို့
ဒီနေ့ပါတွေ့ရမယ့်ဆိုလို့ရှိရင်ဒီမှာဒမ်ဆိုရာကျွန်တော်တွေ့ရလိမ့်မယ်เนาะဒီဒမ်ဆိုရင်ကျွန်တော်နေပြီလဲပါ โอเคပြီးပြီဆိုလို့ရှိရင်ဒီမှာကျွန်တော်ကမိုင်းဒမ်တွေ့ရလိမ့်မယ်เนาะဒါဆိုလို့ရှိရင်ကိုကျန်တဲ့တက်ပုံထည့်ရှင်လို့ဆိုလို့ရှိရင်ဒီနေရာမှာကျွန်တော်နေပြီလဲပါเนาะဒီနေရာမှာကျွန်တော်နေပြီလဲပါโอเคဒါဆိုလို့ရှိရင်เนาะကိုကိုရဲ့ဒီအဖိုင်ထဲမှာရှိတဲ့ပုံတွေအားလုံးကိုကိုသွားကြည့်ရှင်လို့ဆိုလို့ရှိရင်เนาะကျွန်တော်ဒီမှာအယ်ဘမ်ဆိုဆိုတဲ့နေပြီလဲပါเนาะ ထူးခြားရတယ်ဒီသူ့ရဲ့အမျိုးအစားရှိမှာပေါ့နော်ဒီဖိုတိုဗာညာရှိမှာပေါ့နော်ဒါကျွန်တော်ကတော့ကျွန်တော်ဖုန်းထဲမှာဆိုလို့ရှိရင်တော့အယ်ဘမ်ပြပေးတာပေါ့နော်အဲ့တော့ကျွန်တော်ဒီမှာအယ်ဘမ်ဆိုရတဲ့ကျွန်တော်ဝင်ပေးလိုက်မယ်ပြီးလို့ရှိရင်တော့ဒီမှာကိုယ့်ရဲ့အယ်ဘမ်ထဲမှာရှိတဲ့ပုံတွေအားလုံးကိုဒီနေ့မှာကိုယ်ကျန်တဲ့တက်တဲ့ပုံတော့ကိုရေးချက်ပြီးတော့မှထည့်ပေးလို့
ကိုချိန်နေတဲ့ဒီဂိမ်းပုံကတော့ကိုချိန်နေတဲ့ပုံကိုထည့်ပြီးတော့မှဒီနေရာမှာပို့အသုံးပြုရပါတယ်เนาะအဲကျွန်တော်ကတော့ဒီမှာပုံတစ်ပုံရေးပြီးတော့မှကျွန်တော်ပြပေးပါမယ် ओके เนาะဒီမှာကျွန်တော်ကိုကိုကျန်နေတဲ့ပုံကိုရွေးချယ်ပြီးဆိုလို့ရှိရင်ဒီမှာကိုကနေပြီးတော့မှအချင်းအချယ်ကိုရွေးချယ်လို့ရတယ်ဒီမှာပုံလေးရဲ့အချင်းအချယ်ကိုရွေးချယ်ပြီးတော့မှကိုကျန်နေတဲ့ကိုဆွဲသွားလို့ရပါတယ်เนาะโอเคပြီးဆိုလို့ရှိရင်တော့ဒီမှာကျွန်တော်ကနက်ဆိုနေတဲ့ကျွန်တော်ကဝင်သွားပြလိုက်ပါဒါဆိုလို့ရှိရင်ဒီမှာပုံလေးကတော့ကျွန်တော်ဒီမှာမြင်တဲ့အတိုင်းပါเนาะကျွန်တော်ရဲ
ကျွန်တော်ကအဲ့ဒီအားလုံးကိုပြန်လဲကြိုးစားလိုက်ပါတယ်။ဒီမှာအလင်းအမောင်းကိုချိန်လို့ရပါတယ်နော်။ကျွန်တော်ကိုချိန်လို့ရပါတယ်နော်။ကိုတန်းတက်တဲ့လိုအလင်းအမောင်းကိုချိန်ပြီးတော့မှကိုတော့ဖူးရပါတယ်နော်။โอเคပြီးပြီဆိုလို့ရှိရင်တော့ဒီမှာတန်းဆိုတဲ့ကျွန်တော်နှိပ်ပြလိုက်ပါ။ပြီးလို့ရှိရင်တော့ဒီမှာ ဒီလိုရှိရင်တော့ဒီမှာအမ်ပလိုက်ဆိုရင်ကျွန်တော်နေရာလေးကိုကျွန်တော်ထည့်ရတဲ့ပုံစံတိုင်းပေါ့နော်ဒီမှာကိုနောက်ခံဘက်ဂရောင်းဒီမှာပြောင်းလိုက်ဖြစ်ပါတယ်နော်အဲ့လိုပဲကျွန်တော်ကစနေတဲ့ပုံဒီနေရာမှာကျွန်တော်ထည့်ပြီးတော့မှကျွန်တော်အသုံးပြုလို့ရပါတယ်နော်ဒါပြန်ကြောင်းရင်လည်းဆိုလို့ရှိရင်လည်းကျွန်တော်လွတ်လို့ရတယ်ပြီးလို့ရှိရင်အဲဒီပုံမလို့ရှင်တော့ဆိုလို့ရှိရင်လည်းပြန်ဖ
ောင်းမယ်ဖြတ်မယ်ဆိုလို့ရှိရင်ဒီမှာကျွန်တော်ထပ်ပြီးတော့မှကျွန်တော်နှိပ်လိုက်ပါပြီးလို့ရှိရင်တော့အဲ့ပုံမလို့ရှိရင်တော့ဆိုလို့ရှိရင်ဒီမှာကျွန်တော်ကအမိုက်ပုံလို့ကျွန်တော်နှိပ်လိုက်ပါတော့ဒါဆိုလို့ရှိရင်ကျွန်တော်ပြတ်သားမှာဖြစ်ပါရနော်ကိုတော့တုံးပြနေတဲ့ဒီ keyboard ရဲ့နောက်ခံမှာကိုကျန်နေတဲ့
ကိုယ့်ရဲ့ချစ်တဲ့ပုံဖြစ်ဖြစ်ပါတော့ကိုယ်ကြိုက်တဲ့ပုံကိုကိုယ်ကြိုက်တယ်လို့ပေါ့နော်ကိုထည့်လို့ထည့်ပြီးတော့မှเนาะအဲ့တော့အားလုံးပဲအစီအစဉ်ကြောင့်ပြောလင်းပါတယ်ဗီဒီယိုကလည်းချုပ်ဖြစ်တဲ့ဆိုလို့ရှိရင်เนาะ like share လုပ်သွားပြီးတော့ဦးချင်ပါတယ်ဒီလိုချုပ်ပြရဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ